ဆိုင်းစရာသားတွေရဲ့ positive vibe အကောင်းမြင်စိတ်ထားအပိုင်းတဲ့နောင်နာများရဲ့အဝေးမှာအသက်60နှစ်အထက်လူကြီးတွေကိုဘဝတစ်လျှောက်မှာဘေးရောင်နောင်နာရပါတလေလို့မိပြီးစစ်တမ်းကောက်ကြည့်တဲ့အခါဘဝမှာလောက်ခဲ့မိတဲ့အရာတွေထက်မလောက်ခဲ့ရတဲ့အရာတွေကြောင့်ပိုပြီးနောင်နာရနေကြပါတယ်။ပျော်ခြင်းတိုင်းမပျော်ခဲ့ရတာမကြိုးစားခဲ့မိတာဝါသနာပါတာတွေမလောက်ခဲ့ရတာချစ်ချောင်းဝင်မခံခဲ့ရတာစသဖြင့်သူတို့ဘဝမှာနောင်နာရစရာတွေမပြုမိခဲ့ရတဲ့အတ္တသာဖြစ်တဲ့ပြောင်းရွှေ့မှုတွေမှာ expiration ရှိပါတယ်ငငယ်တော့ဖန်ဂေါ်လီပြည်တန်ကစားတဲ့အခါဂေါ်လီလုံးနဲ့အများကြီးစုမြင်တိတ်ကြည်နူးမိတာပေါ့အခုချိန်မှာတော့ဖန်ဂေါ်လီလုံးနဲ့အများကြီးဝင်နိုင်လဲမဝယ်တော့ဘူးပျော်လဲမပျော်တော့ဘူးကျွန်တော်တို့လိုချင်တဲ့အချိန်မှာမှအဲ့ဒီရာတန်မှုရှိတာပါလိုချင်တဲ့အချိန်တုန်းကမရရင်နောက်ဆိုမလိုချင်တော့ဘူးလေဆယ်တန်းကျောင်းသားဘဝတော့ဆောင်းမွေးပွဲမှာအမှတ်များကြီးရတဲ့အခါကုန်းနူးတွေရတဲ့အခါအယံပြော်ဖို့ကောင်းခဲ့တယ်။လောကမှာငါအတော်ဆုံးဆိုတဲ့ခံစားချက်မျိုးကိုကြိုးစားခဲ့တာတွေအရာထင်သွားပြီးဆိုတဲ့အသည့်မျိုးနဲ့အဲ့ဒီချိန်တော့ကိုကအပျော်ဆုံးလူသားပဲ။အခုချိန်အသက်ရွယ်ရလာပြီးလုပ်ငန်းခွင်တွေအတိအကျရောက်တဲ့အခါဆယ်တန်းတော့အမှတ်တွေကုန်းနူးတွေကတဲ့ရင်မပါတော့ဘူး။ပတ်စံပူရှာနိုင်တဲ့သူကပိုတော်တာပဲ။ပိုထင်ကြီးကြတာပဲ။အဲ့လိုပေါ့ပျော်စရာတွေကသူ့ချိန်နဲ့သူပါပဲ။ဒါကြောင့်ပစ္စုပ္ပန်မှာနေပြီးပျော်စရာတွေလုပ်ပါလိုချင်တာတွေကိုစ조사ယူပါနောက်ဆိုအဲ့ဒီຢာတွေကပျော်စီတော့မှာမဟုတ်ဘူးအရေးပါတော့မှာလည်းမဟုတ်ဘူးအတက်ရုပ်ပြန်ကြည့်လိုက်တိုင်းជីနူးစရာပျော်စရာတွေနဲ့ပြည့်နှက်နေအောင်သူ့ချိန်နဲ့သူပျော်ခဲ့ပါ조사ပါအဓိကကတော့နောက်မှနောက်နှမရအောင်ပေါ့ကျွန်တော်တို့ဘဝမှာပျော်ချင်တိုင်းမပျော်ခဲ့တာကို့အိမ်မက်တွေနောက်မလိုက်ခဲ့ရတာတွေဘာကြောင့်လဲဆိုရင်ကျွန်တော်တို့ကြောက်နေခဲ့လို့ဖြစ်မလာသေးတဲ့အရာတွေကိုအတွေးလွန်ခဲ့ကြလို့ပါပဲတခုခုဆိုမလုပ်ရသေးဘူးဖြစ်ပါမလားဆိုတဲ့ negative ဘက်ကိုအရင်တွေးရယ်အဲ့ဒီအတွေးဟာဆရာထက်တမှုကိုပိတ်ဆို့လိုက်ကြတာပါပဲဘယ်ရာကောင်းနေဘယ်ရာတော့ဖြစ်အစ်စ်မပြေနိုင်ဘူးစတာတွေကိုချင့်ချိန်စဉ်းစားပါကိုယ့်ရဲ့လုံနိုင်စွမ်းတွေကိုယုံကြည်ပါကိုယ့်ကိုယ်ကိုယုံကြည်မှုရှိခြင်းဟာအောင်မြင်မှုအတွက်ခြေတလန်းပို့တာတာပါပဲအရန်မစိုးရိမ်ပါနဲ့မပူပန်ပါနဲ့နောင်နာရစရာတွေမှာချစ်ချင်းမြတ်တာတွေကိုဆုံးရှုံးလိုက်ရတာမျိုးလူတရားကိုဆုံးရှုံးပြီးမှတန်မိုးနားလဲတာမျိုးဒါတွေကတိတ်နာကျင်စရာကောင်းပါတယ်ချစ်တဲ့သူတွေနဲ့အချိန်ကောင်းနေမဖန်နှီးမိခဲ့တာမိဘကိုကျေးဇူးမဆက်ရတာကိုယ့်ကိုချစ်တဲ့သူရဲ့တန်မိုးလိလူရှုခဲ့မိတာစသဖြင့်ပေါ့လူတရားကိုချစ်မိရဲ့ကဝန်ခံလိုက်ပါအဲ့ဒီအတွက်ကို့မှာဘာမှမနစ်နာသွားဘူးတကယ်လို့ကို့မပြောလိုက်ရပဲဝေးကွာသွားမှပြောခွင့်မရတော့တဲ့အခါအချိန်ရောက်မှနောင်နိုင်ရပါလိမ့်မယ်။သူဘက်ကလက်မခံနိုင်ခဲ့ရင်တော့ကိုချစ်တာကိုတီးသွားတယ်ဆိုတဲ့အတီးကပို့ပြီးနောင်နာကင်းပါမယ်။ဘဝမှာချစ်ချောင်းဝင်ခံမှုတတိနေခဲ့တဲ့အချိန်တွေကနှမျောစရာကောင်းလွန်ပါတယ်။ချစ်တဲ့သူတွေကိုအချိန်မပေးမိခဲ့တာတွေအလုပ်ထဲမှာနစ်နေရင်မိသားစုကိုဂရုမစိုက်ခဲ့တာတွေကလည်းနောင်နိုင်ရစရာတွေပါပဲ။မိဘတွေကိုဂရုမစိုက်ပေးခဲ့တာသူတို့မရှိတော့မှနောင်နိုင်ရလိမ့်မယ်။ကိုမိဘနေရာရောက်တဲ့အခါခံစားတတ်လိမ့်မယ်ကိုသားသမီးစီကကြားကျင်တဲ့စကားလုံးလေးတွေမိဘကိုမပြောခဲ့ရတာတွေအတွက်လိပ်ပြာမလို့ဖြစ်ရပါလိမ့်မယ်ဒါကြောင့်ဘဝမှာနောင်နာကင်းခြင်းရင်ဂျေဇူးရှိသူတွေကိုဂျေဇူးဆက်နိုင်တဲ့သူတယောက်ဖြစ်ဖို့လိုအပ်ပါတယ်လူကြီးတွေကပြောကြတယ်သူတို့ရဲ့ငရေနှုတ်ပြခဲ့တဲ့အချိန်တွေကိုခဏလောက်ပြန်လို့ခြင်းပါတယ်တဲ့သူတို့ရဲ့စိုးရိမ်စိတ်ကြောင့်မလုပ်ခဲ့ရတာတွေကိုပြန်လို့ခြင်းနဲ့ချင်းမိခဲ့တဲ့သူတွေကိုချစ်ကြောင်ဝန်ခံနေတယ်။အဓိကလေးလေးလေးပျပျော်ရွှင်ရွှင်နေကြည့်နေတယ်။အသက်ကြီးလာတဲ့အခါကျန်းမာရေးကြောင့်လူကြည့်ဝင်တွေကြောင့်စသဖြင့်စိတ်သွားတိုင်းကိုမပါနိုင်တော့ဘူး။ဘဝတစ်လျှောက်လုံးစိုးရိမ်စိတ်တွေအတွေးလွန်ခဲ့တာတွေအတွက်နောင်နာရပါတယ်တဲ့။ဒါကြောင့်လူငယ်တွေနဲ့အချိန်ရှိသေးတဲ့သူတွေကိုပြောချင်တာကပျော်အောင်နေပါ။အတွေးစိုးတွေကိုတတိထားပါ။စိုးရိမ်စိတ်တွေကိုလျှော့ချပါနောက်မှဆိုတဲ့စကားလုံးတွေကိုမတုံးပါနဲ့တော့ expiration နဲ့ပျော်ရွှင်မှုတွေအရသာရှိနေတော့စားတုံးပါအခွင့်အရေးရှိနေတော့ချစ်ပါတန်မိုးထားပါလိုချင်တာတွေအတွက်စူးစမ်းပါ
这几年大现代我写的地不话哦，那我那跟说你太吗？李建高明第少吧，这那路啊不话的苦白晒没收银，李他高女高门的闭目的，娘娘是不路啊把的，李他说那个这古的个老爷人有么好呗？大门偏有偏心，他没啥一道路老爷人有路收路把的，我不嘛阿偏，问那两他晓得真，那人啥的不怕得真。你来陪阿叔过来见，啥的皮？我老爷们的奶奶，阿姐把你的李金刚你抱。李金说啦，啥的美女的旮旯嘛，开开的露天阿边没，姑娘打架多来看，热骨草木多把里没。李查说啦，因少你的病骨的看妈的，阿天妈咯，都偷来的病骨面的苦啊，要不要你的？大早都的苦人的因少农民阿不，那天明明早偷皮，李少来的看妈。แล้วเดินไขมาได้เป็นหูเองลิพิตตัวบ้านเองดีหรือบ้าไปก้าวมือเนี่ยลิทาริยาอาสามาแต่เหม็นแต่จริงอยู่อะไรแค่เคยเปียสีเลยเลยถ้าขาดถ้าขาดยิ้มหูลิจิมีเด็กขามาโรมันเลี้ยงมันดีไหนเนี่ยไขมาได้ลิทาตะคุลพิตตัวเก็บบ้านเองลิทาก้าวตะคุลพิบุแค่เคยนี่อะไรเชื่อเลิกบุแค่เคยนี่ยามอยู่รีอยู่ไรจะมุจาบาลีไหมถ้าส่วนยังลิทาก้าวเนี่ยเป็นลูกพันนี่ยามเลยดีหรือลิทาก้าวเนี่ยสาดเดมูจ้ะเจ้าเดินไปเส้นยังเนี่ยพี่มูซูรีเจ้าเดินกลับไปจริงโตอาชิงตั้มอาชิงลีสิคงอาโก้สิสอมูท่าจริงซาเร่อาชิลีจะชิบุลัวป่าเร่เจ้าเดินไปเส้นจริงจะน้องมาสามาเพ่เป้สาวยังเวรตีเดียวชีเร่ทว่าตั้มยามลุดดังเวรสูเร่ตุสามาเพ่ด่าตีนี่รอบาลูผู้เวรอะไรลุไม่จีรอตุสามาเพ่เด็กจริงยาบุจูจานี่ยาบ้าเร่เวลาเวบีลงมาพักจีนมันลุลุสับพักเด็กลิจิยามาเลลุเปียวโรสาวดีมีชีวิตสับพักจีนเลลุเปียวนี่ด่าเธอพักจีนเนสิพี่ลาเลค่ะสาวดีเส้นเดชินี่เลสุยงูพักพี่ดาบโอดาสูสับพักเด็กจีนยาบูปูเลเรลีเดแต่ยังไม่จ่ายผู้ตู้สาวดีอดอลีพักลาไหนเนี่ยเด็กเลสับพักวาดนาปาลาเกเรสุโรลิจิเก่าในพันนิบูสุยงตู้เนปัตตมยาเส้นเดพียงจูดินพิเศษหาบูลัวปาเรสาเพจเฉยๆด้วยสาเพจบอก motivation หนึ่งยาละไรสาวชานี่อาจจะเรื่องนี้กูสาวชินี่อาจจะปวดที่อยากไปเลยมันน่าเขินหลังชาวบูด้วยสิ่งการที่ส่งเพียงนี่อาจจะสายอาก็จะวิสูงเนี่ยหลังชาวพันนัดด้วยไอ้ยาไปทาบีมันน่าสอสอแล้วไปไอ้ด่าก็ปวดที่อยากไปเลยแต่เนี่ยเห็นนาฬิกาต้องไม่ด่าแกด้วยยิบุสาวน่ารำอยู่ลูกเต็มอะไรตายละจะมาเอายี่ต้าบูส่งเพียงทาเลยแต่เนี่ยคงทิ้งแต่ละมาเต้าพี่ไหลบูเอริคามิโอมากูเนี่ยมากว่ายิ้มส่องหน้าไรปะเอลูจะเว็บบอเอียาบีจอบวยซาดพี่กูเนี่ยนี่ทำยังนี่ยานี่ด้วยมาท่าท่าปะเอียามาเวมีเสด็จลีท่ากูเอียาบีมาเสบุรีท่ารามยูบิลกว่าทุกแก่ตัวเด็กบิวมูเอริเวชันเอเนจีลูกขอบานเองทีบิวมูอ่ะเป็นยี่ลีกันเนสิเอชิงสวยเนสิกูเพียบเพียบไปทีลีท่ากางนี่พันนี่ยานี่มาท่ากูบิวสิบานเองเนี่ยအပြုမှုစုတွေကိုကြိုတင်ကာကွယ်ခြင်းအပြုမှုစုတွေကိုကြိုတင်ကာကွယ်ဖို့အတွက်အရင်ဦးဆုံးကြိုတင်ပြင်ဆင်မှုလုပ်ဖို့လိုအပ်ပါတယ်ဥပမာကိုကဝေးချခြင်းတဲ့အခါအစားအသောက်တွေကိုကိုနီနာအလွယ်တကူမရှိနေအောင်လုပ်ထားရပါမယ်ညဘက်ပန်းသီးတစ်လုံးလောက်စားပြီးဝေးချရဲဆိုပါစို့အိတ်ခန်းကြီးလေဘိုက်ကဆဆာနဲ့ကိုရဲ့တမာရီအားကမကောင်းနိုင်တော့ဘူးမနှက်ပြန်မဝေးချမယ်ဒီနေ့စားအောင်မယ်ဆိုတဲ့စိတ်နဲ့မိဖို့ကြောင့်နဲ့ရှာဖွေလန်လောစားပြစ်မိရပဲဒီနေရာစားပြီးဝေးချတော့မယ်နဲ့မကုံဆုံးနိုင်တော့မနှက်ဖြံများပေါဝေးချမယ်လို့ဆုံးဖြတ်ထားတဲ့အခါရေခဲတက်တာနဲ့ဘာမှမထည့်ထားနဲ့လွယ်လွယ်ရှိနေစားမိနိုင်ပြီးတကူတကသွားဝယ်ရမယ်ဆိုရင်တော့စားဖို့အတွက်အချိန်ကုန်ခံပြီးသွားမဝယ်ဖြစ်တော့ဘူးစားဖို့အတွက်လက်လျှော့လိုက်တယ်ဆေးလေအရက်မူရစ်စေးစားတာတွေမလုံးမိအောင်အပေါင်းအသင်းရေပေါင်းတာမျိုးလုပ်ရပါမယ်ဆွဲလန့်စေတဲ့အရာတွေရဲ့အစာအပေါင်းအသင်းရဲ့အဆွဲကောင်းမှုကြောင့်ပါပဲငါ့အောက်ခင်တောက်ပါအပေါင်းအသင်းတွေကိုတစ္ဆာမဖောက်ကြီးစသဖြင့်နဲ့တောက်တက်စားတဲ့သူတွေခက်မြန်များပါပဲဒီတော့အပေါင်းအသင်းရေပေါင်းတာမျိုးမဖြစ်မနေတောက်ရမယ့်အခါအချိန်တွေကြည့်ဆောင်တာမျိုးလုပ်တင်ပါတယ်မကောင်းတဲ့ຢာတွေကစမိတာနဲ့ဆွဲတာပဲမဟုတ်လားမကောင်းမှုဆိုတာတည်တယ်ဒါပေမဲ့ကြိုက်တယ်ဆိုတဲ့လူတွေကြီးပဲအကျင့်စိုးတစ်ခုကိုဖယ်ထုတ်ပါဒါမှမဟုတ်မလုံးမိစေဖို့အတွက်ဆိုရင်အဲ့ဒီအကျင့်စိုးကိုလုံးရမလွယ်အောင်ဖန်တီးထားပါလုံးရမလွယ်တဲ့နေရာမှာနေထိုင်ပါအလေတကူလုံးလို့မရအောင်ကြိုတင်ပြင်ဆင်ပါ
သောအချိန်သတ်မှတ်ခြင်းအလေးချိန်ကောင်းတစ်ခုကိုကိုနဲ့အံဝင်ကြားဖြစ်သွားစေဖို့အတွက်အချိန်သတ်မှတ်ထားခြင်းကလည်းတိတ်ကိုအရေးကြီးပါတယ်။လမ်းနာရီဘယ်လောက်ရှောင်မယ်။စာနာရီဘယ်လောက်ကြက်မယ်။မယ်ဒီဒိတ်ကိုဘယ်ချိန်ထိလုပ်မယ်။စသဖြင့်အလံပေးထားပါ။လုပ်နေစဉ်အချိန်တွင်းမှာကောင်းကောင်းလုပ်ဖို့အာရုံစိုက်ဖို့ကိုကိုကို encouragement လုပ်ပါ။ဒီဟာစိတ်ခွန်အားယောနေမှုလေးလံထိုင်မိုင်းမှုကိုလျှော့ချပေးပြီးအလုပ်ပြီးမြောက်စေဖို့အထောက်အကူဖြစ်စေပါတယ်။၄စိတ်ခွန်အားကိုစိတ်ဆော်မှုရအောင်လှုပ်ထားခြင်းကျွန်တော်တို့ဖုန်းထဲမှာတက်လာတဲ့ notification တွေလို့ပေါ့ဒါလေးဝင်ကြည့်ပါ special promotion တွေရနေပြီကြည်တောက်ရှင်းအသားရေပိုင်ဆိုင်မှုစသဖြင့် online ကြော်ညာတွေ notification တက်လာတာတွေ့ဘူးပါလိမ့်မယ်ဒါကိုယ်စိတ်ကိုလှုပ်နှိုးဖို့သတိပေးတာစိတ်ကိုစိတ်ဆော်လိုက်တာပါပဲကိုယ်သဘောကျတဲ့အရာဆို auto ဝင်ကြည့်မိလိုက်ကြရောမဟုတ်လားဒီလိုပါပဲနေ့စဉ်ဘဝမှာလည်းအလေးထားကောင်းတွေဖန်တီးဖို့အတွက်စီစော်မှုရှိဖို့လိုအပ်ပါတယ်။မနက်စောစောထားဖို့အလံပေးထားတာမျိုး၊ရေမြမြတောက်ဖို့အတွက်ရေခဲတတားရှိမှစကတ်ထားတာတွေ၊ဖနက်စင်မှာဖနက်ချွတ်ဖို့မမေ့အောင်လို့ဖနက်ချွတ်ရန်ဆိုတဲ့စာသားကိုဖနက်စင်ရှိကတ်ထားတာမျိုးတွေ။အိမ်သားတွေရေချိုးခန်းတွေအတွက်မီးပိတ်ဖို့မေ့တက်လျင်မီးခလုတ်ပြီးမှ save energy ဆိုတဲ့စတစ်ကာလေးတွေကတ်ထားတာမျိုးတွေလုပ်တင်ပါတယ်။ဒီယာရီယာမေ့တက်တဲ့အချိန်ပြောင်းကူညီပေးပါလိမ့်မယ်။ကီလိုရီလောက်ဖို့အစပိုင်းမှာတော့တကူတကစိတ်ဆော်မှုလောက်ရပေမဲ့အလေးချင်းဖြစ်သွားရင်တော့အဆင်ပြေသွားပါလိမ့်မယ်။ဒါကြောင့်ဘဝကောင်းတစ်ခုကိုပိုင်ဆိုင်မှုအတွက်အလေးထားကောင်းနေမြများဖန်ပြီးပါ။ကြိုတင်ပြင်ဆင်ခြင်းသို့မဟုတ် activation energy ဆိုတဲ့အရာတွေအပြုမှုစုတွေကိုကြိုတင်ကာကွယ်ခြင်းနဲ့အချိန်သတ်မှတ်ခြင်းစရာတွေကိုမှန်မှန်လုပ်ဆောင်ပေးပါ။ဒီစည်းကမ်းချက်လေးတွေကဘဝကောင်းဖို့အတွက်အလေးထားကောင်းနေတိဆောက်ချိန်မှာလွန်စွာအကျိုးရှိပါလိမ့်မယ်။တင်ရောအခုဘလို့အလေးထားတွေနဲ့နေထိုင်နေပါတလဲစိတ်ခွန်အားပေးတဲ့သူရှိဖို့လိုပါတယ်ကျွန်တော်တို့ရဲ့ဘဝမှာမန်တယ်ဆပုတ်ပေးတဲ့သူတွေရှိဖို့တိတ်အရေးကြီးပါတယ်အောင်မြင်မှုကိုတွားတဲ့လမ်းတစ်လျှောက်မှာငါတို့ဆိုတာပဲရှိတယ်ငါဆိုတာမရှိပါဘူးတဲ့ကို့နောက်မှာအမြဲရည်တည်ပေးမဲ့သူကြာရှုံးသည်ဖြစ်စေအောင်မြင်သည်ဖြစ်စေကို့ကိုအမြဲအားပေးနေမဲ့သူသူလိုလူတစ်ယောက်ကတိတ်ကိုလိုအပ်ပါတယ်လူတွေကဖျားရွှေချလောက်ကြသူတွေတိတ်များပါတယ်။အောင်မြင်ပြီးကမှအစဉ်ပြေကမှဂုဏ်ယူအားပေးတတ်ကြတယ်။တုံညာကနေစတင်မဲ့လူတယောက်ကိုဆပ်ပုတ်ပေးတဲ့ environment လူဖွဲ့အစည်းအားတိတ်ရှားပါတယ်။ဒါကြောင့်နေရာတစ်ခုရဖို့အတွက်တိတ်ခတ်တယ်။အတော်တန်အောင်မြင်ပြီးလူသိများပြီးမှသူဘာလုပ်လို့သဘောကျတယ်။အားပေးတယ်ဆိုတဲ့လူတွေကြီးပါပဲ။တုံညာကနေစမဲ့အချိန်မှာကို့ကိုဆပ်ပုတ်ပေးမဲ့သူအမြဲအားပေးမဲ့သူရှိဖို့လိုပါတယ်။အဲ့ဒီလူကချစ်သူရည်စားမိသားစုဘယ်သူပဲဖြစ်ဖြစ်ပေါ့လက်လျှော့ချင်လာတိုင်းမိုတီဗေးရှင်းပေးတဲ့သူစိတ်ပြတ်အားငယ်တိုင်းနှိမ့်သိမ့်ပေးမဲ့သူပေါ့ကိုပင်မန်းလာတဲ့အခါဝမ်းနည်းအားငယ်လာတဲ့အခါဒါကိုရင်ဖွင့်စရာတယောက်တလေးမှမရှိဘူးဆိုတဲ့အသည့်ဟာပိုနာကျင်စီတာပဲမဟုတ်လားနေမကောင်းတဲ့ကိုတိမိတ်ဆွေတွေကိုပေးဖို့အတုံးဝင်ဆုံးရာစိတ်ခွန်အားပေးတဲ့စကားပြောပေးခြင်းပါပဲသူမစားနိုင်မဲ့မုတ်တွေအများကြီးပေးတာထက်သူ့စိတ်ကိုအကြည်တက်ဖြစ်စေမဲ့ပစ္စည်းတစ်ခုခုပေးတာမျိုးဥပမာပန်းစည်းလိုအရာမျိုးနဲ့နှစ်သိမ့်စကားပြောခြင်းကိုပြုလုပ်ပါ။နေပြန်ကောင်းလာဖို့မျှော်လင့်နေ။အရင်လိုပြုံးပြော့နေရအောင်မြင်ရဖို့စောင့်နေပါတယ်ဆိုတဲ့စကားတွေပြောပြပါ။လူနာတယောက်ရဲ့ယောဂါကိုတွန်းလှန်နိုင်အောင်နလန်တူဖို့အချိန်ဟာသူ့ရဲ့စိတ်ပိုင်းဆိုင်ရာနဲ့များစွာသက်ဆိုင်ပါတယ်။စိတ်တက်ကြပြီးအားငယ်နေတဲ့လူတယောက်ကိုသူတယောက်တည်းမဟုတ်ပါဘူးဆိုတဲ့ခံစားချက်မျိုးပေးပါ။တခါတုန်းက Facebook ကြည့်ရင်ဗီဒီယိုတစ်ခုတွေ့လိုက်တယ်။မမရရMy heart just met ဆိုတဲ့ caption လေးနဲ့ပါ။လင်မယားနေအောင်ကင်ဆာရောဂါခံစားနေရတဲ့သူ့မျိုးသမီးလေးကိုကတုံးရိပ်ပေးပြီးနောက်ထိုမျိုးသားဟာသူ့ကောင်းအားသဘင်အလုံးကိုရိတ်ချပြစ်လိုက်တယ်။ဒါကိုကြည့်ပြီးကျွန်တော်ကိုကိုကို emotional အရန်ဖြစ်သွားတယ်။ကိုယ့်ရဲ့အဆိုးဆုံးအခြေအနေမှာတော့ထားမတော်ပဲထပ်တူထပ်မြခံစားပေးပါမယ်။ဘယ်တော့မှအထီးမကျန်စေရပါဘူးဆိုတဲ့ခံစားချက်လေးကိုသူ့မျိုးသားစီကရလိုက်တဲ့အမျိုးသမီးလေးဟာဘလောက်တောင်နှွေးထွေးပြီးလုံခြုံသွားလိမ့်မလဲ။လွယ်လင်းတကူဖောက်ပြန်နေကြတဲ့ဒီခေတ်ကြီးမှာဒီလိုလူမျိုးကိုပိုင်ဆိုင်ရတယ်ဆိုတဲ့အသည့်ဟာသူမကိုကံကောင်းဆုံးလူသားတစ်ယောက်လို့ခံစားစေမှာပါ။အေးတူဘူးများထက်တူခံစားပေးပါမယ်ဆိုတဲ့လူတစ်ယောက်ရှိခြင်းဟာဘဝကိုတန်ဖိုးဖြတ်မရတဲ့ကောင်းကြီးပါပဲ။အဆိုးဆုံးချိန်ဒီမှာတော့သူရှိနေတယ်ဆိုတဲ့အသည့်ဟာဖြစ်သည်များအလုံးကိုရင်ဆိုင်ဖို့တတိပြည့်ပြည့်စုံစေမှာပါ။စိတ်ခွန်အားပေးတတ်တဲ့လူတွေနဲ့နေထိုင်ရတဲ့သူတွေဟာပို့ပြီးတော့အောင်မြင်ကြပါတယ်။မိဘရဲ့ယုံကြည်အားပေးမှုတွေစိတ်ခွန်အားပေးမှုတွေချီးမွမ်းခံရခြင်းတွေရရှိတဲ့ကလေးတွေဟာပို့တော်ပါတယ်။ငါသားငါသမီးလုံနိုင်နေဆိုတာယုံကြည်တယ်လို့ပြောခင်ရတဲ့ကလေးတွေက
နေဘာမှမသိဘူးဒါအနေနဲ့မဖြစ်ဘူးဆိုရဲစကလုံးတွေနဲ့ပြိပင်ခံရတဲ့ကလေးတွေထက်ပိုတော်ကြတာတိတ်မဆမ်းပါဘူးမိဘရဲ့ယုံကြည်မှုတွေစိတ်ခွန်အားပေးမှုတွေရရှိတဲ့ကလေးတွေဟာပိုကြိုးစားကြတယ်ကိုကိုကိုယုံကြည်မှုရှိကြပါတယ်ဒီနေရာမှာလဲတလဲစပင်ကောင်းဆိုတဲ့သူမျိုးမဖြစ်ဖို့တော့အရေးကြီးပါတယ်သားသမီးပြောသမားကိုယုံပြီးအလိုလိုက်လုံးတာနဲ့စိတ်ခွန်အားပေးတတ်တာမတူညီပါဘူးကိုကမိဘဖြစ်နေတဲ့အတွက်ကိုသားသမီးရဲ့အသွာလာကိုအမြဲကြည့်ရှုပြီးမိုင်မကြောင့်မှန်ရင်မှန်ကြောင့်ထုတ်ပြနိုင်ရပါလိမ့်မယ်။ကြာရှုံးတဲ့အခါပြန်ထဖို့အားပေးတတ်တဲ့မိသားစုအမားလုပ်တဲ့အခါနီးလျံကြဆုံးမတတ်တဲ့မိဘတွေဖြစ်ဖို့လိုအပ်ပါတယ်။အမြဲတမ်းပေးရနေအပြစ်တွေတင်နေရာတကာပိတ်ပင်နေတဲ့လူတွေကဆိုရင်တိုးတက်ဖို့ဆိုတာအဝေးကြီးပဲ။တချို့မိဘတွေကသားသမီးကိုချစ်တဲ့ပုံစံမှားနေကြတယ်။စိုးရိမ်လို့ဆိုတဲ့ဇာကားနဲ့ပုံစံခွက်တဲ့ထည့်ပိတ်ထားကြတယ်။လိန်မာတဲ့ကလေးဖြစ်ဖို့ဆိုတဲ့အကြောက်တရားနဲ့ထိမ့်ချုပ်ထားတော့တာပဲ။ကိုယုံကြည်ရာကိုဝါဒနာပါတာကိုမလုပ်ရတဲ့ကလေးတွေကသူတို့ဘဝမှာဘယ်ရာကျွမ်းကျင်လဲ၊ဘယ်ရာအာနေလဲ၊ဘယ်ရာဂျီနီယက်ဖြစ်လဲဆိုတာမသိရဘူးလေ။အသက်ရရလာတဲ့ခါမှလည်းဘယ်ရာကိုမှကိုပိုင်ခံစားချက်နဲ့မဆုံးဖြတ်ရကြတော့ဘူး။ကိုယုံကြည်မှုမရှိရမျိုးပေါ့။စင်ပေါက်လေးတွေကသူတို့ခြေထောက်ကိုချီနှောင်ထားတဲ့တန်ကြိုးတွေကိုဆွဲမဖြုတ်နိုင်ကြဘူး။တန်ကြိုးတွေကိုဆက်ဖြုတ်ဖို့အင်အားသူတို့မှမရှိဘူးလေ။ဒါပေမဲ့အရွယ်ရောက်လို့တစ်လုံးကြီးကိုတော့ဆွဲနိုင်တဲ့ခွန်အားရှိတဲ့အခါအဲ့ဒီတန်ကြိုးတွေကိုဆက်မဖြုတ်တတ်ကြဘူး။ဒီတခါတော့ငငယ်တုန်းကလို့ခွန်အားမမြလို့မဟုတ်ဘူး။သူငယ်စဉ်ကတည်းကဆွဲဖြုတ်လို့မရတဲ့တန်ကြိုးတွေကခုလည်းမရနိုင်ဘူးလို့သူတို့အမြဲမှတ်ထားကြလို့ပါပဲ။ယုံကြည်အောင်မလုပ်ခဲ့တဲ့သူတွေကိုဝါသနာပါတာအတွက်မကြိုးစားခဲ့တဲ့သူတွေမှာစိတ်ဝေဒနာအနှူစားတွေရှိတတ်ပါတယ်။ဒါဖြစ်ပါမလား?လုံနိုင်ပါမလားဆိုပြီးကုကုကိုတန်မြဝင်ခြင်းပဲဖြစ်ပါတယ်အဓိကကတော့ကုကုကိုယုံကြည်မှုမရှိရပါ့ဒါကြောင့်လူသားတယောက်အနေနဲ့ပထမဆုံးအားကိုးရာဖြစ်တဲ့မိဘတွေကလည်းကို့သားသမီးကိုစိတ်ခွန်အားပေးနိုင်အောင်လှူဆောင်ကြဖို့လိုအပ်ပါတယ်လူတယောက်ကိုစိတ်ကဥဆောင်တဲ့အတွက်စိတ်ခွန်အားပေးတဲ့လက်ဆောင်ထက်ပိုတန်မိုးရှိတဲ့အရာမရှိပါဘူးဒါကြောင့်ကျွန်တော်တို့ကိုယ်တိုင်လည်းစိတ်ခွန်အားပေးတဲ့သူဖြစ်အောင်နေထိုင်ပါဒါဟာတိတ်မုံမြတ်တဲ့ရှင်သန်နေထိုင်ခြင်းပါပဲ။ဘာကြောင့်လဲဆိုတော့လောကကြီးမှာအပြစ်တင်ဝေဖန်တဲ့သူတွေနဲ့ဖြိုချဖျက်ဆီးခြင်းတဲ့သူတွေကသာပို၍များနေတတ်ကြောက်ပါပဲ။နောက်တစ်ပိုင်းမှာပြန်လည်ဆုံတွေ့ပါမယ်ရှင်။အဆုံးထိနားဆင်ပေးကြတဲ့သူတဦးတယောက်ချင်းစီကိုကျေးဇူးများကြီးပဲတင်ပါတယ်ရှင်။နေ့ရက်တိုင်းမှာအကောင်းမြင်စိတ်ထားတတ်ကြတဲ့သူတွေဖြစ်နိုင်ကြပါစေရှင်။